နိုင်ငံတော်တည်ထောင်ခြင်းဆိုတာကကျမတို့ theology အရာပဲနားလေလို့မရဘူးကျမတို့ဘာသာရေးလုံရိုးလုံစင်တစ်ခုအနေနဲ့ပဲနားလေလို့မရဘူးဘာသာရေး mindset နဲ့နိုင်ငံတော်ရဲ့အကြောင်းကိုကျမတို့ဘလို့မှလည်းစဉ်းစားလို့မရကျမတို့စဉ်းစားမယ်ဆိုနိုင်ငံတော်အယံကိုကြီးမားလွန်းတယ်ဒီ message ကအယံကိုခမ်းနားလွန်းတယ်နော်ကျမတို့ဘာသာရေးတစ်ခုထဲမှာနိုင်ငံတော်ထည့်လိုက်လို့မရဘာသာရေးဆိုတဲ့ပုံစံခွက်ထဲမှာဖျားကနိုင်ငံတော်ထည့်လိုက်လို့မရဘာလို့ဆိုဖျားကနိုင်ငံတော်ကဘာသာရေးတစ်ခုပဲမဟုတ်ဘူး every aspect of human life လူတယောက်ရဲ့ဘဝရဲ့နေရာတိုင်းခန္ဓာတိုင်းကိုပါဝင်တာဖြစ်တယ်ကျမ်းမာရေးလူမှုရေးပညာရေးစီးပွားရေးအုပ်ချုပ်ရေးနော်ကျမတို့စိုက်ခန္ဓာတိုင်းမှာဖျားကနိုင်ငံတော်ကတီထောင်ကျင်တာဖြစ်တယ်အာမင်အဲ့တော့ theology ရပဲကျမတို့နားလေလို့မရဘူးဒီအရာက kingdom message ဒီ life ထဲမှာပါလာဖို့ရန်အတွက်ဘုရားခင်ကအလိုရှိရယ်ဘုရားခင်နိုင်ငံတော်ဆိုတာကကျမတို့ရဲ့အသက်ရှင်မှုပုံစံကိုပြောတာကျမတို့ရဲ့တွေးခေါ်မှုပုံစံကိုပြောတာကျမတို့ရဲ့စိတ်နေသဘောထားကိုပြောတာကောင်းကင်နိုင်ငံဘယ်သူတွေနိုင်ငံလဲစိတ်နှလုံးနှိမ်ချတဲ့သူတွေရဲ့နိုင်ငံအဲ့တော့နိုင်ငံတော်ဟာစိတ်နှလုံးနဲ့ချိတ်ဆက်မှုရှိရယ်ဆိုတော့မြင်ရတယ်ဘုရားသခင်နိုင်ငံတော်ကိုပြပါဘုရားသခင်ရဲ့နိုင်ငံတော်ကိုသင်ဘယ်မှာတော့မြင်မလဲဆိုသင်စိတ်နှလုံးမှာမြင်ရတယ်သင်စိတ်နှလုံးကောင်းစားတဲ့သူဖြစ်တယ်ဆိုရင်ဘုရားအဲ့ဒီနိုင်ငံတော်ထဲမှာအသက်ရှင်နေတဲ့သူဖြစ်တယ်တပည့်ကသင်ဘုရားရဲ့နိုင်ငံသားဖြစ်လျက်နဲ့စိတ်နှလုံးစင်းရဲတဲ့ကျမတို့ကစိတ်နှလုံးမကောင်းစားတဲ့သူဖြစ်လို့မရသာရဘုရားရဲ့နိုင်ငံတော်ကိုဘယ်သူတွေကအမွေခံရမလဲစိတ်နူးညံ့တိမ်မွေးတဲ့သူတွေကပဲအမွေခံရမယ်။နိုင်ငံတော်နဲ့စိတ်နှလုံးဟာချိတ်ဆက်နေရဆိုကျမတို့မြင်ရတယ်။ဘုရားခင်နိုင်ငံတော်ကမမြင်ရအောင်ဘုရားခင်နိုင်ငံတော်ကျမတို့ရဲ့နှလုံးသားထဲမှာလာရောက်ပြီးတော့နေရာယူနေတာဖြစ်တယ်။အသင်ဘလို့စဉ်းစားလဲ။သင်စိတ်နှလုံးကဘလို့နှလုံးသားမျိုးလဲ။ဘုရားခင်စိတ်နှလုံးမျိုးကျမတို့ဖြစ်သလား။ကျမတို့ဘလို့မြင်လဲ။ကျမတို့ရဲ့အမြင်ကဘုရားခင်နိုင်ငံတော်ရဲ့ဆန်ခြင်းအတိုင်းမြင်သလားဖရာသခင်မြင်သလိုမြင်သလားလောကနိုင်ငံရဲ့အမြင်နဲ့ဖရာရဲ့နိုင်ငံတော်ထဲမှာကျမတို့အသက်ရှင်လို့မရကျမတို့ဘလို့ခံယူချက်တွေရှိလဲအမှန်ကန်တဲ့ယုံကြည်ချက်တွေရှိလားအချို့လူတွေရဲ့ခံယူချက်ကဆင်းရဲမယ်လို့ယုံနေတယ်မားယွင်းတဲ့ယုံကြည်မှုဖြစ်တယ်ငါကအထီးကျန်တယ်အဲ့ဒါမားယွင်းတဲ့ယုံကြည်မှုဖြစ်တယ်ဖရာရဲ့နိုင်ငံတော်ထဲမှာနေနေပြီးတော့ကျမတို့ကမားယွင်းတဲ့ခံယူချက်နဲ့သွားလို့မရဘူးနောက်ပြီးတော့ဖျားခင်နိုင်ငံတော်ကကျမတို့ဥပဒေတွေမှာမြင်ရတယ် principle တွေဘလို့မျိုးတင်အသက်ရှင်လဲဘလို့ principle ကိုတင်ကင်ဆွဲထားလဲစံစာရဲ့ဥပဒေတွေလားနိုင်ငံတိုင်းမှာ principle ရှိရနိုင်ငံတစ်ခုနဲ့တစ်ခုသူတို့ရဲ့ဥပဒေတွေမတူအချို့လူတွေကခရစ်ယာန်တော့ဖြစ်တယ်ဒါပေမဲ့ဘဝမှာဘာဖြစ်လို့ရှုံးနေနေလဲ तू ကနိုင်ငံတော်ထဲမှာမှမရှိရဖျားခင်နိုင်ငံတော်တော့ तू ဝင်ခွင့်ရပေမဲ့ तू နိုင်ငံတော်ထဲမှာအသက်ရှင်နေတဲ့သူမဟုတ်နိုင်ငံတော်ရဲ့ဥပဒေတွေနဲ့တွားလာတဲ့သူမဟုတ်အခြားနိုင်ငံရဲ့ဥပဒေနဲ့တင်မလေးရှားမှာလာပြီးတော့နေထိုင်လို့မရမြန်မာနိုင်ငံမှာလည်းဒီတိုင်းပဲနိုင်ငံတစ်ခုနဲ့တစ်ခုသူရဲ့ဥပဒေတွေမတူဘူးဒီနေ့ကောင်းကင်နိုင်ငံရဲ့ဥပဒေကိုသိပြီးတော့အဲ့ဥပဒေတိုင်းအသက်ရှင်မှရမယ်ငါနေချင်းသလိုနေမယ်ဖျားခင်ငါ့ကိုကောင်းကြီးပေးပါလို့လို့မရနိုင်ငံသားတယောက်ကသူ့ရဲ့principle စီရှိရဲ့ view ဟာတွေရှိတယ်ဘဝရဲ့ view ဟာရှိရဲ့ဘလို့ပုံစံနဲ့သွားမယ်ယူပါယုံရှိရမယ်အကောင်းဆုံးလှုပ်ဆောင်ရမယ်စ조사ရမယ်တန့်ရှင်းရမယ်ရိုးသားရမယ်တည်ကြည်ရမယ်သစ္စာရှိရမယ်ဒါရီကဘာလဲ view ဟာတွေကျမ်းစာကနေပြီးတော့ဥပဒေတွေပေးထားပြီးသားဖြစ်တယ်ဘလို့မျိုးအသက်ရှင်ရမလဲနိုင်ငံတော်ရဲ့ view ဟာဆိုရှိရဲ့အဲ့ဒါတွေကိုကျမတို့လိုက်နာရမယ်ကျမတို့ကဝန်းနေခြင်းတွေစင်ရင်ခြင်းတွေစိုးရင်ခြင်းတွေမကောင်းမြင်ခြင်းတွေမဖြစ်နိုင်ဘူးမတက်နိုင်ဘူးဆိုတဲ့ negative အမြင်တွေအနှုတ်လက္ခဏာဆန်တဲ့အမြင်တွေထဲမှာအသက်ရှင်နေသရွေ့ကျမတို့ဟာကောင်းကင်နိုင်ငံရဲ့အထက်မှာအသက်ရှင်နေတာမဟုတ်သေးကျမတို့ life quality ကိုပြောတာဖြစ်တယ်ဘုရားခင်နိုင်ငံတော်ဆိုတာကျမတို့ဘလို့အသက်ရှင်တယ်လဲဆိုတဲ့အရာမှာမြင်ရတယ်ဘုရားခင်ရဲ့နိုင်ငံတော်ကကျမတို့နားလေလာတဲ့ခါမှာအသက်တာမှာဘာတွေဖြစ်လာမလဲပထမဆုံးအနေနဲ့ကျမတို့သက်တာထဲမှာကောင်းမွန်တဲ့ကိုကျင့်တရားတွေရှိလာလေကောင်းငင်နိုင်ငံသားဖြစ်ဖို့ဆိုတာကကျမတို့စူးစမ်းပြီးတော့လုပ်လို့မရယေရှုခရစ်တော်အပြင်ဒုတိယမွေးဖွားခြင်းခံမှပဲနိုင်ငံသားကောင်းငင်နိုင်ငံသားတည်းဖြစ်လာကျမတို့ကပညာနည်းရင်နိုင်ငံသားတယောက်ကောင်းငင်နိုင်ငံသားတယောက်ဖြစ်နေလျက်နဲ့ပဲဆုံးရှုံးလိမ့်မယ်အဲ့တော့နိုင်ငံသားတယောက်ကကိုချင်းတရားကောင်းဖို့လိုတယ်နိုင်ငံတော်ရဲ့အသက်ရှင်မှုပုံစံသူ့ရဲ့အသက်တာမှာရှိကိုရှိရမယ်
Kau ni nengen awat tensi labu ya tuah. Di meja mata netain kerega ni beli. Kau geng ke tu netain aipu ya tuah. Oh sore tu dia api atas sembu ya tuah jaro. Piang mana buaya tuah lu ada. Kau jen dia kau buaya tuah lu ada. Wenye ya mama kaya. Duka ya me. Tuah cah nengen dari lu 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 mian cah nengen dari apa lu lu bama apa sih bu. Jom Israel ya, yang an orang, payah ngaruh berjalan ni abe, payah ngaruh go bermesti datang cium ni abe, jangan luri go jarum cium, berjim le, terus payah ni beri ni payah hari luri pade, terus payah ke menyeji bawa, kau ingin nangan dari ane ne luri go piata boyan tu tarare tu, nangan nosa balai sura, loka dari alam TV, jadi mah Yesus Kristus apa, payah ke di tahu di loka ka. Piyad ke nangan ogo ludaari tibo yang dua Israel ogo pontat deh ini nih piaga atom biura. Di ni nangan ogo cibro cuma ro pontat deh yuan. Piyad ke nangan ogo ha wenye iya nangan ogo pade. Wenye iya nangan ogo cuma biure kama jansa ne usang lain. Di cuma ro ni thay ne piyad ke nangan ogo lema nogo betul cuma ro ne zin usang ne iya piaga.